အခုတော့ကမ္ဘာမြန်မာမီဒီယာမြင်ကွင်းကိုနားဆင်ကြည့်ရှုကြရအောင်ပါမြမຫນွေဦးတော်လှန်ရေးအင်အားစုတွေရဲ့ရီမှန်းချက်ပန်းနိုင်ဟာစစ်အာဏာရှင်ကိုဖြုတ်ချပြီးတော့ဖက်ဒရယ်ပြည်ထောင်စုတည်ထောင်ဖို့ဖြစ်ပါတယ်ဒီလိုတော်လှန်ရေးအောင်မြင်ဖို့လှုပ်ဆောင်ရမှာဘုံရီမှန်းချက်တွေနဲ့အတူရေရှည်မဟာမိတ်တည်ဆောက်ဖို့လိုအပ်ပါတယ်ကမ္ဘာမြန်မာမီဒီယာမြင်ကွင်းသုံးသက်ချက်ကိုဆောင်းမရှင်ပြည်သွေးနိုင်တဲ့အတူအလိမ္မာကတင်ဆက်မှာပါအားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ပတ်ကမ္ဘာမြန်မာမီဒီယာမြင်ကွင်းကန်တာကနေစစ်အာဏာသိမ်းတာကိုဆန့်ကျင်ုံနဲ့မလုံလောက်ဘူးဘုံရီမှန်းချက်တွေနဲ့ရေရှည်မဟာမိတ်တိဆောက်နိုင်ဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ပြီးသွေးနိုင်ပါစစ်တပ်ကအာဏာသိမ်းတာနှစ်နှစ်ကျော်လာပြီဖြစ်တဲ့မြန်မာနိုင်ငံမှာအန္တရာယ်အလွန်များတဲ့အကြမ်းဖက်ဝဲကရက်ထဲကိုဆင်းသက်နေပြီးစီးပွားရေးအကျအတဲနဲ့လူသားချင်းစာနာမှုဆိုင်ရာအကျအတဲတွေဟာကြောက်စရာကောင်းလောက်အောင်နဲ့နဲ့ဆိုင်ဆိုင်ဖြစ်ပေါ်နေတယ်။2023မေလအထိလူပေါင်း3500အသက်ခံခဲ့ရပြီးဖမ်းဆီးထိန်းသိမ်းခံရသူပေါင်းက12000နဲ့အိုးအိမ်စွန့်ခွာရသူဟာနိုင်ငံတော်မှာ 1.8 တန်းရှိတယ်။ဒီနှစ်အတွင်းမှာလူသားချင်းစာနာမှုအကူအညီလိုအပ်သူအရေအတွက်ဟာ 18.6 တန်းရှိမယ်လို့ခန့်မှန်းထားတယ်။တိုင်းရင်းသားပြည်သူတွေရဲ့ဘဝတွေ၊စားဝတ်နေရေးတွေ၊အခြေခံအဆောက်အုံတွေနဲ့စိတ်ပိုင်းဆိုင်ရာထိခိုက်ခံစားရတဲ့ဒဏ်ရာဒဏ်ချက်တွေဟာမမှန်းဆနိုင်လောက်အောင်ကြီးမားစွာပေးဆပ်နေရတယ်။ဒါ့ပြင်မဲ့လေမြန်မာပြည်သူတွေဟာဆက်လက်ပြီးတော့စိတ်အားထက်သန်စွာနဲ့စစ်တပ်အုပ်ချုပ်မှုကိုစန့်ကျင်တိုက်ခိုက်နေကြတယ်။လို့ဖော်ပြထားတာကတော့ Asia Times မှာမေလ31ရက်နေ့ကရင်းလောင်နန်ဗိုနဲ့ Red Car Antelikova တို့ရေးသားထားတဲ့မြန်မာဒေါ်လာရင်းအင်အားစုတွေဘာအတွက်တိုက်နေကြသလဲဆိုတော့စောင်းမမှာဖြစ်ပါတယ်။စောင်းမမှာဆက်လက်ရေးသားထားတာကတော့မြန်မာပြည်သူတွေဟာခက်ခဲတဲ့ဆုံးဖြတ်ချက်တွေချပြီးသူတို့ရဲ့နေရှင်ဘဝတွေကိုဖျက်ဆီးနေကြရတယ်။ဥပမာ CDM လှုံ့ရှားမှုတွေဆက်ပါမလားမပါဘူးလား။ကလေးတွေပညာရေးအတွက်စကားစလက်အောက်ကအကြောင်းတွေမှာထားမလားထားဘူးလားဒီနိုင်ငံကနေခေါင်းပုံဖြတ်မှုတွေနဲ့ရင်ဆိုင်ရနိုင်တဲ့တခြားနိုင်ငံကိုစွန့်စားပြီးထွက်သွားမလားဒီနိုင်ငံမှာပဲဆက်နေမလားဆိုတဲ့ဆုံးဖြတ်ရခက်တဲ့အခြေအနေတွေနဲ့ကြုံနေရပါတယ်အာလာသိမ်းပြီးနောက်ပိုင်းမှာလူတွေဟာခက်ခဲတဲ့အခြေအနေတွေနဲ့နေစဉ်ပင်ပန်းစွာဖြတ်သန်းနေကြရပေမဲ့မြမຫນွေဦးတော်လည်ရေးဟာအပြောင်းလဲတွေအတွက်သူ့လမ်းကြောင်းပေါ်မှာသူဆက်လျှောက်လှမ်းနေတယ်လို့လည်းရေးသားထားတာတွေ့ရပါတယ်ဆောင်းပါးမှာဖက်ဒရယ်အကြောင်းကိုလည်းအလေးပေးရေးသားထားတာတွေ့ရပါတယ်ဖက်ဒရယ်စနစ်သားလင်းနိုင်ငံထဲမှာရှိတယ်ပြည်နယ်တွေရဲ့အချုပ်အခြာအာဏာနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်တွေကိုရရှိစေနိုင်မယ်ဖက်ဒရယ်စနစ်ဒီသားလင်းရေရှည်တည်တံ့စေတဲ့အာဏာခွဲဝေမှုနဲ့ဒန်းတူညီမျှမှုကိုဖြစ်ပေါ်စေနိုင်မယ်လို့ထောက်ပြရေးသားထားပါတယ်ဒီကနေ့ဆင်နွှဲနေကြတဲ့ຫນွေဦးတော်လှန်ရေးရဲ့အဓိကရည်မှန်းချက်ပန်းတိုင်ဟာလဲစစ်အာဏာရှင်စနစ်ချုပ်ငြိမ်းရေးနဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးဖြစ်ပါတယ်အမျိုးသားညီညွတ်ရေးအတိုင်းအမြင်ကံကောင်စီ NUCC အနေနဲ့လည်းဖက်ဒရယ်ဗရိညင်ကိုထုတ်ပြန်ထားတာတွေ့ရပါတယ်ဖက်ဒရယ်ဗရိညင်ဟာဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးအတွက်လမ်းပြမြေပုံလည်းဖြစ်တယ်လို့ဆိုပါတယ်ဖက်ဒရယ်ဗရိညင်ရဲ့ဏ္ဍန်မှာစစ်အာဏာရှင်စနစ်အပါအဝင်အာဏာရှင်စနစ်မှန်သမျှကိုအမြင့်ပြုတ်တိုက်ဖြတ်နိုင်မှသာဒီမိုကရေစီရေးအမျိုးသားတန်းတူရေးနှင့်ကိုယ်ပိုင်ပြဋ္ဌာန်းခွင့်အခွင့်အရေးများကိုအပြည့်အဝအာမခံချက်ပေးနိုင်သည့်ဖွဲ့စည်းပုံအခြေခံဥပဒေကိုပြဋ္ဌာန်းပြီးခိုင်မာသောဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုတည်ဆောက်နိုင်မည်ဟုယုံကြည်ပါသည်လို့ရှင်းလင်းစွာဖော်ပြထားတာတွေ့ရပါတယ်ပြီးခဲ့တဲ့မေလ30နဲ့31ရက်နေ့တွေမှာစကိုင်းဖိုရမ်နဲ့ဂျိုလာ12ရက်နေ့မှာကယင်နီပြည်နယ်ဂျာကာလာအုပ်ချုပ်ရေးကောင်စီဖွဲ့စည်းတဲ့အကြောင်းကြေညာချက်တွေထွက်ပေါ်လာတာတွေ့ရပါတယ်။အနာဂတ်ဖက်ဒရယ်ပြည်ထောင်စုမှာစကိုင်းတိုင်းအနေနဲ့ဖက်ဒရယ်ယူနစ်တစ်ခုအဖြစ်ပါဝင်ဖို့စကိုင်းဖိုရမ်မှာဆွေးနွေးခဲ့တယ်လို့စကိုင်းဖိုရမ်မှာပါဝင်ခဲ့သူတွေကပြောတဲ့အကြောင်း RFA မြန်မာပိုင်းရဲ့သတင်းတစ်ပုဒ်မှာတွေ့ရပါတယ်။စကိုင်းဖိုရမ်ဟာအောက်ခြေမှအထက်သို့သွားတဲ့ချင်းကပ်ပုံနီးလမ်းကိုအလုံးအကျုံးဝင်မှုဒေသခံတွေကိုဆုံးဖြတ်ပိုင်ခွင့်လုပ်ပိုင်ခွင့်ပေးခြင်းနဲ့စုပေါင်းဆုံးဖြတ်ချက်ချမှတ်ခြင်းတို့ကိုဗဟိုပြုပြီးနိုင်ငံရေးထိတွေ့ဆက်ဆံမှုမှာလေးနက်တဲ့အပြောင်းလဲကိုကိုစားပြုတယ်လို့ဆရာဇော်ထူးဆိုင်ကစကိုင်းဖိုရမ်ကတွင်ဦးတော်လည်ရေးကိုအစစ်တစစ်မြင့်တင်ပေးနိုင်မလားဆိုတဲ့ဆောင်းပါးမှာရေးသားထားပါတယ်။ကရင်ပြည်နယ်ဂျာကာလာအုပ်ချုပ်ရေးကောင်စီရဲ့
Dudia Ukra Pite, Combi Tugale. I easy go for Zilaidaga. Pedras Nigu Dwabu, Chilan Sagu, Tama and Dibulaida Pipare. Gayeni Bine Jagala Suyae. Tapueri, Jerry, Yatanariga, Pumu Chase La Bima. Bidulugu, Wonsamu, Pobinaima Piedalu, Pobi Gagwe Binaima Pite Due. Dola Yegu, Pobi Ashisima Pipare. Eyavri Drinanagu, Piojagera, Tuyabare. Myanmar Nui Dolan Yi En Azu Dui Ye Tu Nyi Da Yi Man Che Ban Dai Ha Federal Bureau Su Su Da Ga Do Shin Ba Le Da Ba Me Ai Di Ban Dai Yao Aw Be Lu Shi Tet Ja Ma Le Asia Times Ye Saung Ba Shin Dui Ga Do Sia Na Dai Mu Go San Jin Yong Ne Ma Long Law Bu Tho Du Bong Yan Du Go Atu Tai Ni Yong Ne Le Ma Long Law Ba Bu De Da Ba Me Shin Lin Pyat Da De Bong Yan Du Shi Jin Ha Myanmar Nai Ngan Yi Ma Ma Tu Nyi De En Azu Dui Ja A Yin Ga De Po Mo Si Long La Si Ke De Dodole, Eddie John de Cure Nero, Nu Dolan y Aumian Boudre, Malone Lapu. Dolan y Azu Rija, Damurigo Miawi Kanzabi, Bo y Manja Duine, Yeshima made his own Naimada, Miamanangu, Nyanjan Vitia Miadare, Democracy Nangan Pisin Name, Dabi, Azu Rija, Bobi Pumbu and Lilene, Yoda Piamasa, Sunu Ni Naimada, Bumu Gaumode, Miamanangaye, Manep Pianduigo, Yaushi Naima Piedelu, Suvare Kamia.